ဒီနေ့မှာတော့ပရိသတ်ကြီးတို့အတွက်အခုမှအသေးဆက်ဆက်ထွက်ရှိလာတဲ့ Death of a Unicorn ဆိုတဲ့ဇာတ်ကားလေးကိုတင်ဆက်ပေးသွားပါမယ်။ဒီကားထဲမှာတော့ Unicorn လေးတွေကတိမ်မွေ့ပြီးချစ်စရာကောင်းနေကြတာမျိုးမဟုတ်ပဲသူတို့ရဲ့ဦးချိုကြီးတွေနဲ့လူတွေကိုဘိုက်ပေါက်အောင်ထိုးတတ်မယ်။သူတို့ရဲ့အဆွဲကြီးတွေနဲ့လည်းကိုက်ဖြတ်တက်ကြပြီးရက်ဆက်ကြမ်းကြုတ်ကြတဲ့သတ္တဝါကြီးတွေပါ။ဒီလိုဖြစ်လာရတာကလည်းအကြောင်းရင်းတော့ရှိပါတယ်။ဘာကြောင့်ယူနီကွန်တွေကကြမ်းကြုတ်တဲ့သတ္တဝါဆိုကြီးတွေအဖြစ်ပြောင်းလဲသွားကြရလဲဆိုတာကိုတော့အဆုံးထိလိုက်ပါကြည့်ရှုပေးကြပါအောင်ရှင်။ဒီကားကြည့်ပြီးရင်တော့အပြင်မှာယူနီကွန်ကိုတွေ့ခဲ့လို့ရှိရင်ဖနှောင်းနဲ့တင်မှာတသားရဲကြအောင်ပြေးဖို့မှာချင်ပါတယ်။ကဲဒါဆိုစလိုက်ကြရအောင်နော်။အဲလီယက်ကရှေ့နေတယောက်ဖြစ်ပြီးဈေးဝါကုမ္ပဏီကြီးတစ်ခုရဲ့ပိုင်ရှင်မိသားစုစီကိုသမီးဖြစ်သူရီဒလီနဲ့အတူသွားခဲ့ပါတယ်။အကြောင်းကတော့ဘုတ်အဖွဲ့ကိုယ်စားလှယ်ရှေ့နေအလုပ်ကိုအရယူဖို့ဖြစ်ပြီးတားဖားနှစ်ယောက်တသက်ဆောင်းမကုန်အောင်ချမ်းသာဖို့ပဲဖြစ်ပါတယ်။ရီဒလီရဲ့အမေကတော့ဆုံးပါသွားခဲ့ပြီးဖြစ်ပြီးအဲလီယက်ကသူ့သမီးလေးကိုပြည့်ပြည့်စုံစုံထားပေးပါမယ်လို့ဇနီးတဲ့ကိုဂရိပေးထားတာကြောင့်ဒီအလုပ်ကိုရဖို့သူ့အသက်ထက်အရေးကြီးနေပါတယ်။လာတဲ့လမ်းမှာအခက်အခဲတချို့ရှိခဲ့ပြီးချိန်ထားတာထက်နောက်ကျနေခဲ့ပါတယ်။ရီဒလီကတော့လာရင်တောင်ပေါ်ကကြောက်ကူတစ်ခုကိုမြင်ခဲ့ပါတယ်။တတိဘက်ကနေလည်းအဲလီယက်တို့နောက်ကျနေလို့ဖုန်းဆက်လာခဲ့ပါတယ်။အဲလီယက်လည်းတောင်းပန်ထားလိုက်ပြီးနောက်ထပ်မိနစ်အနည်းငယ်အတွင်းသူအရောက်လာပါမယ်လို့ပြောရင်းကားကိုအရှိန်တန်မောင်းနေပါတော့တယ်။ရီဒလီလည်းကြောက်ပြီးကားတကားကိုတေချာကင်ထားလိုက်ပါတယ်။ကားကိုလောလောနဲ့မောင်းလာတာကြောင့်အရှိကအကောင်ကိုမမြင်မဲအရှိန်နဲ့တိုင်မိလိုက်ပါတယ်။ရီဒလီကအနောက်ကိုလှည့်ကြည့်လိုက်တော့အကောင်လေးမသေးသေးဘူးဆိုတာကိုတွေးလိုက်ရပါတယ်။ဒါနဲ့တာဖားနှစ်ယောက်သွားကြည့်ကြရင်ထူးဆန်းတဲ့မြင်ကွင်းကိုမြင်တွေ့လိုက်ရပါတယ်။အဲ့ဒါကတော့မြင်းလိုလိုသတ္တဝါတစ်ကောင်ဖြစ်ပြီးခေါင်းမှာကြိုးတစ်ချောင်းရှိနေတာပါ။အဲ့ဒီသတ္တဝါရဲ့သွေးတွေကလည်းတခြားသတ္တဝါလိုအနီရောင်ဟုတ်မနေပဲအပြာရောင်အရည်တွေဖြစ်နေပါတယ်။အဲလီယက်ကတော့ရှားပါတဲ့မျိုးစိတ်တစ်ကောင်ဖြစ်မဲ့တဲ့တစ်တော်ထိန်သားတွေ့သွားရင်သူတို့ကိုအမှုပတ်မှာစိုးရိမ်နေပါတယ်။သူတို့မသိသေးတာကတော့ဒါကဒန်နာရီလာယူနီကွန်တစ်ကောင်ဆိုတာကိုပါ။ယူနီကွန်လေးကဒဏ်ရာကြောင့်ပြင်းထန်တဲ့ဝေဒနာကိုခံစားနေရကအော်ညင်းနေခဲ့ပါတယ်။ရီဒလီကတော့ယူနီကွန်လေးကိုတနာနေခဲ့ပြီးရုတ်တရက်ယူနီကွန်လေးရဲ့ဦးချိုကနေအယောင်တလက်လက်တောက်ပလာတာကြောင့်စူးစမ်းချင်စိမ့်နဲ့ကင်ကြည့်လိုက်ပါတယ်။အဲ့ဒီအခါမှာရီဒလီတယောက်စကြဝဠာကြီးထဲရောက်သွားပြီးလှပတဲ့အလင်းတန်းတစ်ခုကိုမြင်တွေ့လိုက်ရပါတယ်။အလင်းတန်းကြီးကိုတေချာစူးစိုက်ကြည့်နေမိခဲ့ကစိတ်ထဲမှာလည်းကြည်နူးနေပါတယ်။ဒါပေမဲ့အလင်းတန်းထဲကအရာကိုမမြင်တွေ့လိုက်ရသေးခင်မှာပဲသူ့အဖေကယူနီကွန်လေးရဲ့ခေါင်းကိုတန်းတုံးနဲ့ရိုက်ပြီးရဲရဲဆက်ဆက်တပ်ပစ်လိုက်ပါတယ်။သူတားပေမဲ့မမီတော့ပဲယူနီကွန်လေးလည်းတည်သွားခဲ့ပါတယ်။ဒီလိုနဲ့တထေးကြီးအိမ်ကိုရောက်လာပြီးအဲလီယက်ကတထေးကြီးနဲ့စကားပြောနေတော့သမီးဖြစ်သူကစိတ်နဲ့ကိုမကပ်ဖြစ်နေတာကြောင့်အဲလီယက်ကသမီးကိုမျက်နှာကပေးနေတာတွေကိုဆေးကြောပြီးသွားနာဖို့ပြောလိုက်ပါတယ်။ရီဒလီကတော့တန်စင်ကန်းစီသွားရင်စိတ်မလုံလို့ကားကိုတစ်ချက်သွားကြည့်ခဲ့တာကိုတထေးရဲ့တတော်ဆောင်တွေကတွေ့သွားပါတယ်။တတော်ဆောင်တွေကနောက်ကလိုက်ချောင်းရင်ရီဒလီတို့ရဲ့ကားကတခုခုနဲ့တိုက်မိပြီးပျက်စီးထားတာကိုသတိထားမိခဲ့တာကြောင့်တထေးကိုချက်ချင်းအကြောင်းကြားလိုက်ပါတယ်။တကယ်တော့အဲလီယက်ကသူ့အမှုမပတ်အောင်ယူနီကွန်အလောင်းကိုကားထဲထည့်သေးလာခဲ့တာပါ။ယူနီကွန်လေးကတော့တည်သွားပြီလို့ထင်ရပေမဲ့ဦးချိုကနေအယောင်ပြန်တောက်လာပြီးခြေထောက်ကလည်းလှုပ်လာခဲ့ပါတယ်။ရီဒလီကတော့သူ့မျက်နှာမှာပေနေတဲ့ယူနီကွန်သွေးတွေကိုဆေးချနေရင်သူ့မျက်နှာကဝက်ချံတွေထူးထူးဆန်းဆန်းပြောက်ကင်းသွားပါတယ်။အဲလီယက်ကလည်းပန်းဝတ်မုံနဲ့ဓာတ်မတည့်တာတွေမျက်စိမုံတာတွေကချက်ချင်းပြောက်ကင်းသွားတာကြောင့်သူ့ကိုယ်သူထူးဆန်းတယ်လို့ခံစားနေရပါတယ်။ရီဒလီကထူးဆန်းတာတွေဖြစ်နေတာကိုအဖေကိုပြောပြဖို့ကြိုးစားပေမဲ့အဖေကတော့နားမထောင်ပဲညရောက်လို့တထေးမိသားစုအိတ်သွားတဲ့အခါယူနီကွန်ကိုမြေမြုပ်လိုက်မှဖြစ်လို့ပုံမှန်အတိုင်းဟန်မပြတ်နေဖို့ပြောခဲ့ပါတယ်။ပြောနေတော့ကားထဲကနေစူညံတန်တွေထွက်လာတာကြောင့်အဲလီယက်လည်းတထေးမိသားစုမရိပ်မိအောင်သူ့သမီးနေမကောင်းလို့လေစိတ်ကိုပြန်ပို့ပေးရမယ့်အကြောင်းပြောပြီးခဏထွက်သွားဖို့ခွင့်တောင်းလိုက်ပါတယ်။ဒါပေမဲ့တတော်ဆောင်တွေဟာကားကလှုပ်နေတာကိုတွေ့သွားပြီးတထေးရဲ့သားဖြစ်တဲ့ရှက်ဖက်ကိုပြားလိုက်ပါတယ်။အဲလီယက်ကတော့ကားထဲမှာဘာမှမရှိဘူးဆိုပြီးလိမ်ပေမဲ့ယူနီကွန်ကအမှန်ကိုဖောက်ထွက်လာတာကြောင့်အားလုံးလည်းတွေ့သွားခဲ့ပါတယ်။ယူနီကွန်လေးကအပြင်ကိုထွက်ပြေးဖို့စ조사နေခဲ့ပေမဲ့တကားညက်နေခဲ့ပြီးတတော်ဆောင်အမျိုးသမီးကယူနီကွန်လေးရဲ့ခေါင်းကိုတေချာချိန်ပြီးတနက်နဲ့ပြတ်တက်လိုက်ပါတယ်။ဒီလိုနဲ့အကုန်လုံးစုဝေးလိုက်ပြီးဘာအကောင်လဲဆိုတာတယောက်တစ်ပေါက်အပြေထုတ်ခဲ့ကြရင်ရီဒလီကယူနီကွန်ဆိုတာကိုသိသွားပါတယ်။အဲလီယက်ကတော့ယူနီကွန်ကိုသူ့ကားနဲ့မတော်တဆတိုင်းမိခဲ့တဲ့အကြောင်းဝန်ခံလိုက်ပြီးရီဒလီကလည်းယူနီကွန်သွေးတွေလာစင်လို့သူ့မျက်နှာကဝက်ချံတွေပျောက်သွားတဲ့အကြောင်းပြောပြခဲ့ပါတယ်။တထေးကြီးကဘေးထွက်ဆိုးကျိုးလို့အရာတစ်ခုခုခံစားမိလားလို့မေးရင်အဲလီယက်ကပါသူ့မျက်လုံးနဲ့ယူနီကွန်သွေးတွေဝင်သွားလို့မျက်စိမုံတာလည်းပျောက်သွားတဲ့အကြောင်းပြောပြခဲ့ပါတယ်။ယူနီကွန်သွေးရဲ့အစွမ်းထပ်ပုံကိုတီးလာရတဲ့တထေးကြီးလည်းသူ့ကိုယ်ကျိုးအတွက်အသုံးချဖို့အကြံရသွားပါတော့တယ်။ယူနီကွန်တည်သွားပြီးတဲ့ညမှာတော့တောင်တွေထက်ကတောအုပ်ရဲ့အပေါ်မှာ
အုတ်တရအလင်းတန်းကြီးတွေအုံမိုင်းလို့နေပါတယ်။အညာမှာရေပူကန်နဲ့စိန်နေတဲ့ရှက်ဖက်နဲ့အဲရိုနှစ်ယောက်ကစကားပြောနေကြရင်စူးစူးနဲ့အော်တန်ကြီးတစ်ခုကိုကြားခဲ့ရပြီးအလင်းတန်းကြီးကိုလည်းတွေ့ခဲ့ကြပါတယ်။အဲ့ဒီအလင်းတန်းကြီးတွေကအပြစ်မဲ့တဲ့ယူနီကွန်တကောင်ကိုရဲရဲဆက်ဆက်တပ်ပစ်ခဲ့ကြတဲ့လောဘသားတွေအတွက်နမိတ်ဆိုးကြီးတပွဲဖြစ်လို့နေပါတယ်။ရီဒလီကတော့ယူနီကွန်အကြောင်း website တစ်ခုမှရှာဖွေနေခဲ့ပါတယ်။ရှေ့အခါကယူနီကွန်နဲ့ပတ်သက်တဲ့ပကြီကား9ချက်ကိုရှာဖွေတွေ့ရှိခဲ့ပြီးပကြီကားထဲမှာတော့တခင်တယောက်နဲ့မုတ်ဆိုးတွေကယူနီကွန်တကောင်ကိုဖမ်းဆီးနေခဲ့ကယူနီကွန်ကိုလုံးဝဖမ်းဆီးလို့မရခဲ့ပါဘူး။ဒါပေမဲ့တပ်ဆန်တဲ့မိမပြိုလေးရောက်လာပြီးမိမပြိုလေးရဲ့စေတနာကြောင့်ယူနီကွန်ကရှင်ပါသွားပြီးအဖမ်းခံခဲ့ရကရဲတိုင်းနောက်မှာတက်ခံလိုက်ရပါတယ်။အဲဒီမှာပဲပြန်ရှင်လာခဲ့ပြီးထပ်အဖမ်းခံထားရပါတယ်။ဇလန်ကမဆုံးသေးပေမဲ့ကျန်တဲ့ပကြီကားတွေကပြင်သစ်တော်လန်ရေးကာလမှာပျက်စီးသွားပါတယ်။ဒါပေမဲ့ပြန်လည်ပြုပြင်ထားသလောက်ရဆိုရင်ယူနီကွန်တွေကအကြမ်းဖက်တက်ပြီးလက်စားချေတက်တဲ့သရဝါမျိုးဖြစ်ပါတယ်။ရဲရဲဆက်ဆက်ကိုလှုပ်တက်ပြီးလူသားတွေနှီးပါလောက်ရက်ဆက်တယ်လို့ရေးသားထားပါတယ်။ဒီလိုနဲ့ရီဒလီကအိယာဝင်ခဲ့ပြီးအိမ်မက်ထဲမှာယူနီကွန်ကြီးတကောင်ဂူထဲကနေအမျက်ဒေါသထွက်နေတဲ့အတန်နဲ့ထုံးဆိုင်ပြေးလာတယ်လို့မြင်မက်ကအိမ်မက်ကနေလန်နိုးလာခဲ့ပါတယ်။နိုးလာတော့သူ့အနားမှာဈေးဘက်ဆိုင်ရာဝန်ထမ်းတွေရောက်လာပြီးရီဒလီနဲ့အဲရိုကိုသူ့တည်တနာအခန်းထဲကိုခေါ်သွားကြပါတယ်။အကြောင်းကတော့ယူနီကွန်သွေးနဲ့ထိထွေးခဲ့တဲ့သူတို့သားဖစီမှာစိုးစိုးရလက်တွေရှိမရှိစမ်းသပ်ဖို့အတွက်ပဲဖြစ်ပါတယ်။တေချာစစ်ဆေးကြည့်လိုက်တဲ့အခါမှာအသေးစားအရေးပြားရရမှုလောက်ပဲတွေးခဲ့ရပြီးဘာမှထွေထွေထူးထူးမဖြစ်တာကိုအတည်ပြုနိုင်ခဲ့ပါတယ်။ယူနီကွန်ကိုလည်းစမ်းသက်စစ်ဆေးခဲ့ကြပြီးယူနီကွန်ရဲ့ဥချိုအပိုင်းကိုအမုံကျိတ်ကဆေးဝါးဖော်ဆက်ဖို့ကိုလည်းစီစဉ်ခဲ့ကြပါတယ်။ပညာရှင်တွေကယူနီကွန်ရဲ့ဥချိုရဲ့ထိပ်ပိုင်းကိုအမုံထွက်အောင်တိုက်ချွတ်ခဲ့ပြီးဆေးဖော်ဆက်ခဲ့ကတထေးကြီးရဲ့ကင်ဆာရောဂါအတွက်အသုံးပြုကြည့်ခဲ့ကြပါတယ်။အဲဒီမှာပညာရှင်အမျိုးသမီးကလျှက်စစ်တန်လိုက်တဲ့ကြွားတက်မှုတွေကယူနီကွန်ရဲ့ဥချိုပိုင်းကနေထွက်နေတော့ဖြစ်ပြီးပိုအားကောင်းလာတာကိုလည်းစမ်းသပ်မိပါတယ်။နောက်ထပ်ပညာရှင်တယောက်ကလည်းယူနီကွန်ရဲ့အသားကိုလေးကြည့်လိုက်တဲ့အခါသွေးတွေကလက်လက်ဆက်ဆက်ထွက်လာတာကိုတွေ့ခဲ့ရပါတယ်။ယူနီကွန်ကအခုချိန်ထိပုတ်တိုးဆွေးမြေ့လာတာမရှိပဲဒဏ်ရာတွေကလည်းပြန်လည်ပြောက်ကင်းလာကအသက်ရှင်စဉ်ကအတိုင်းခန္ဓာကိုယ်ကလက်ဆက်လို့နေပါတယ်။ရီဒလီကတော့သူတို့ရဲ့လောက်ရတွေကိုမကြည့်ချင်တာကြောင့်ဒေါ်ရဲကိုစိတ်ပြေလက်ပြောက်ထွက်လာခဲ့ရင်တစ်ပင်ကြီးတစ်ပင်မှာအခြေရာကြီးတွေတွေ့ခဲ့ရပြီးမြင်းဟိန်းတန်တွေနဲ့ခွာတန်တွေကြားလာရတာကြောင့်အိမ်ကိုပဲအမြန်ပြန်လာခဲ့ပါတယ်။တစ်ဖက်မှာလည်းတထေးကြီးရဲ့ကင်ဆာကတဖြည်းဖြည်းတက်တာလာပြီးအချိန်တော်အတွင်းပျောက်ကင်းသွားခဲ့ပါတယ်။အဲ့ဒီအတွက်လည်းတထေးကြီးကယူနီကွန်ကိုရှာတွေ့ခဲ့တဲ့အဲကိုအကျိုးအမြတ်ခွဲပေးမယ်လို့ကတိပေးခဲ့ပါတယ်။သူတို့ကထိတ်ဆုံးယောဂ3ခုတည်းကကင်ဆာလိုမျိုးယောဂကိုအမြင့်ပြတ်အောင်ကုသနိုင်ခဲ့တဲ့ဈေးဝါးကိုရှာဖွေသွားကြပြီးဖြစ်လို့ချမ်းသာပြီးရင်ချမ်းသာတော့မှာကိုတွေးရင်းပျော်ရွှင်နေကြပါတယ်။အဲကလည်းသူတို့သားဖချမ်းသာလာတော့မှကိုတွေးပျော်နေပေမဲ့ရီဒလီကတော့ဆိုးရွားတဲ့အရာတစ်ခုခုဖြစ်လာမှစိုးရိမ်နေပါတယ်။အဲဒါကြောင့်ယူနီကွန်တွေအကြောင်းဇက်တိုက်လေ့လာရင်အားလုံးကိုသတိပေးဖို့စ조사ခဲ့ပေမဲ့လူတိုင်းကငွေအတွက်အလှုပ်ရှုံနေကြပါတယ်။ဈေးကိုဈေးကွက်ထဲဖြန့်ဖို့ကိုလည်းကုမ္ပဏီတွေနဲ့ကြိုတင်ချိတ်ဆက်နေရင်အလှုပ်ရှုံနေကြတဲ့အထက်အဲလဲအပါဝင်ဖြစ်နေပါတယ်။အဲကသမီးဖြစ်သူပြောတာနားမထောင်အားပဲသူတို့သားဖဘဝပြောင်းလဲတော့မယ်ဆိုတာကြီးပဲပြောနေပါတယ်။တထေးကြီးတို့မိသားစုအောင်ပွဲခံရင်ဝိုင်းတောက်ကြတဲ့အခါမှာရီဒလီလည်းယူနီကွန်စီကသွေးတွေကြိုးတွေကိုကုန်ကျန်းအဖြစ်အသုံးမပြုသင့်ကြောင်းဝင်ပြောလိုက်ပါတယ်။ရီဒလီကယူနီကွန်တွေရဲ့ရာဇဝင်အကြောင်းအားလုံးကိုရှင်းပြခဲ့ပြီးယူနီကွန်တွေလက်စားချေလာနိုင်တဲ့အကြောင်းကိုပြောပြပေမဲ့ဘသူကမှမယုံပါဘူး။အဲဒါကြောင့်ရီဒလီကယူနီကွန်တွေတောင်ရှိတာဒါတွေကိုလည်းပြစ်ပယ်ထားလို့မရဘူးလို့ပြောခဲ့ပါတယ်။ရီဒလီဘလောက်ပဲပြောဘသူကမှနားမထောင်ခဲ့ကြတာကြောင့်ရီဒလီလည်းစိတ်ပြက်ပြီးကားပေါ်မှာသွားထိုင်နေလိုက်ပါတယ်။သူတို့ကတော့ယူနီကွန်ကိုပင်မတက်ခွဲခန်းကိုပို့ဖို့စီစဉ်နေခဲ့ကြပြီးဂရစ်ကကားတွေထွက်လို့ရအောင်ဂိတ်တကားကိုဖွင့်ထားခဲ့လိုက်ပါတယ်။ပညာရှင်တွေကတော့ယူနီကွန်လေးကိုထုတ်လာခဲ့ပြီးရုတ်တရက်မီးတွေအားလုံးပြတ်တောက်သွားခဲ့ပါတယ်။ဖုန်းတွေကလည်းအလုံးမလုံးတော့ပဲလျှက်စစ်တန်လိုက်အချက်ပြဆက်ကနေလဲအားကောင်းတဲ့လျှက်စစ်တန်လိုက်ကိုအချက်ပြနေပါတယ်။အော်မြည်တန်တွေကလည်းတဖြည်းဖြည်းကျဲလောင်လာခဲ့ပြီးရုတ်တရက်မီးပြန်လင်းလာချိန်မှာတော့ပညာရှင်တယောက်ရဲ့ရင်ဝါကိုဂျိုတစ်ခုကထုတ်ချင်းပေါက်ဆိုင်ဝင်လာခဲ့ပါတယ်။နတ်ဆိုးတကောင်ရဲ့လက်နဲ့တပွဲကြောက်စရာကောင်းလာပြီးပညာရှင်ကလည်းနေရာမှာတင်လဲကျတည်ဆုံသွားခဲ့ပါတယ်။မိတွေကလည်းမိတ်တုံပြန်ဖြစ်လာပြီးအပြင်ကအဆွဲတပွေးပွေးနဲ့အကောင်ကြီးတကောင်ရဲ့အရေးကိုမြင်နေရပါတယ်။အပြင်မှာလည်းတနက်ပစ်ခတ်တန်းတွေထွက်လာပြီးတတော်ဆောင်တွေကအကောင်ကြီးကိုပစ်ခတ်နေကြပါတယ်။အဲလေရီဒလီကိုကားထဲမှာပုံနေဖို့ပြောလိုက်ပြီးရီဒလီကားထဲမှာပုံနေတော့အကောင်ကြီးကကားကိုအရှိန်နဲ့ပြေးတိုက်ခဲ့ပါတယ်။အကောင်ကြီးဆိုတာဟာယူနီကွန်ကြီးတကောင်ဖြစ်နေပြီးလူတွေကိုသူ့ရဲ့ဂျိုရီနဲ့ထိုးလိုက်ခေါင်းတွေကိုပြပြဝတ်သွားအောင်နင်းချေလိုက်နဲ့တပ်ပစ်နေပါတယ်။
ရီဒလီကတော့ကားအောင်မှာဝင်ပုန်းနေခဲ့ပြီးအဲကတော့ယူနီကွန်ကြီးသူ့ကိုမမြင်အောင်ပုန်းနေခဲ့ရပါတယ်။စိတ်မြန်လက်မြန်ရှိတဲ့ရီဒလီကထပ်ပြီးပုန်းမနေတော့ဘဲပန်းချန်ထဲကိုဝင်ပြေးသွားပါတယ်။ယူနီကွန်ကြီးကလည်းသူ့ကိုတွေ့သွားခဲ့ပြီးအနောက်ကနေပြေးလိုက်လာခဲ့ပါတယ်။ရီဒလီကတကားတစ်ချက်နောက်ဝင်ပုန်းနေလိုက်ပြီးယူနီကွန်ကြီးကရီဒလီကိုတွေ့တဲ့အခါချက်ချင်းငြိမ်သွားပါတယ်။ယူနီကွန်ကြီးကသူ့ရဲ့ဦးချိုကိုတကားကြားကနေထုတ်ပေးလိုက်ပြီးရီဒလီလည်းဦးချိုကိုကန်ကြည့်ဖို့စူးစမ်းနေစမှာပဲတတော်ဆောင်အမျိုးသမီးကယူနီကွန်ကြီးကိုတနက်နဲ့အဆက်မပြတ်ပစ်ခတ်ခဲ့တာကြောင့်ယူနီကွန်ကြီးလည်းတောထဲကိုထွက်ပြေးသွားပါတယ်။ရီဒလီတတိပေးထားခဲ့သလိုတွေဖြစ်လာခဲ့တာကြောင့်တထေးကြီးကရီဒလီကိုဒါတွေကိုဘလို့သိနေတာလဲမင်းရဲ့လေ့လာမှုတွေကနေလားလို့မေးပါတယ်။ရီဒလီကတော့အဲနေ့ကသူယူနီကွန်လေးရဲ့ဦးချိုကိုထိလိုက်ကြတဲ့ကအမြင်အာရုံတစ်ခုရသွားတယ်။ယူနီကွန်တွေကသူ့ကိုတစ်ခုခုပြချင်နေတဲ့ပုံပဲ။သူတို့တွေအကောင်ပေါက်လေးတွေကိုပြန်ပေးတဲ့တယ်လို့ရီဒလီကပြောပြပေမဲ့လောဘကြီးတဲ့မိသားစုကတော့အဆုံးထိနားမထောင်ပဲယူနီကွန်ကြီးကိုပါဖမ်းပြီးအမျက်ထုတ်ဖို့စိတ်ကူးနေကြပါတယ်။သူတို့တွေကလက်နက်အပြည့်စုံနဲ့ဒဏ်ရာရသွားတဲ့ယူနီကွန်ကြီးနောက်ကိုခြေရာခံပြီးလိုက်ဖမ်းခဲ့ကြပါတယ်။အိမ်မှာတော့ရီဒလီတို့ကြမ်းခဲ့ပြီးပညာရှင်မျိုးသမီးကရှက်ဖက်ကိုယူနီကွန်လေးရဲ့ပုတ်သိုးဆွေးမြေ့မှုကနှေးတာထက်နောက်ကိုပြန်သွားနေတယ်။တနည်းအားဖြင့်တဖြည်းဖြည်းပြန်ရှင်လာနိုင်တယ်လို့ပြောပြခဲ့ပါတယ်။ရှက်ဖက်ကတော့ယူနီကွန်ရဲ့ဦးချိုအမုံတွေကိုဘိန်းလိုရှူပြီးဘိန်းဆွဲသလိုဆွဲနေတာကြောင့်ကျန်တာကိုစိတ်မဝင်စားပဲယူနီကွန်ဦးချိုကိုသာဖြတ်လာခိုင်းလိုက်ပါတယ်။အမျိုးသမီးကဦးချိုကိုဖျက်တဲ့အခါမှာလဲဦးချိုကအယောင်တွေတောက်လာခဲ့ပါတယ်။ရီဒလီကတော့ပကြီးတွေကိုပြန်ကြည့်ရင်ယူနီကွန်ပြန်ရှင်လာတဲ့အကြောင်းကိုသတိထားမိသွားတာကြောင့်အဖြေတစ်ခုကိုစဉ်းစားမိခဲ့ပါတယ်။ရီဒလီကဂရစ်စီကိုတွားပြီးအမဲလိုက်နေတဲ့သူတွေကိုချက်ချင်းပြန်ခေါ်ဖို့ပြောခဲ့ပါတယ်။ဂရစ်ကလည်းသူ့လူတွေကိုချက်ချင်းအကြောင်းကြားပြီးပြန်ဆုတ်လာဖို့ပြောပေမဲ့နောက်ကျသွားပါပြီ။အဲတို့ကယူနီကွန်ကြီးနဲ့တွေ့နေပါပြီ။ထန်ရရပြီးလဲနေတဲ့ယူနီကွန်ကြီးရဲ့တောက်ပနေတဲ့ဦးချိုကိုတထေးကြီးကကင်ဖို့ကြိုးစားနေချိန်မှာပဲယူနီကွန်ကြီးနောက်တစ်ကောင်ပေါ်လာပြီးအဖွဲသားတစ်ယောက်ကိုကိုက်ဆွဲသွားပါတယ်။ဒဏ်ရာရနေတဲ့ယူနီကွန်မကြီးကလည်းထားပြေးသွားပြီးအမောင်ထဲကနေအဖွဲသားတစ်ယောက်ပြီးတစ်ယောက်ကိုဆွဲသွားခဲ့ပါတယ်။တထေးကြီးနဲ့အဲတို့နှစ်ယောက်ပဲလွတ်လာပြီးခြံထဲကိုအမြန်ပြေးဝင်ခဲ့ကြပါတယ်။ယူနီကွန်ကြီးနှစ်ကောင်ကလည်းအထဲကိုဝင်လာကြပြီးနှစ်ကောင်လုံးကအဲကိုအာယုံမထားပဲတထေးကြီးကိုပဲအာယုံရောက်သွားကြပါတယ်။တထေးကြီးကတော့ယူနီကွန်တွေကရီဒလီကိုသဘောကျသလိုသူ့ကိုလည်းသဘောကျနေတဲ့ထင်ပြီးစိတ်ကြီးဝင်ကယူနီကွန်ရဲ့ဦးချိုကိုကန်ကြည့်ဖို့လှုပ်လိုက်ပါတယ်။ယူနီကွန်ကြီးကလည်းတထေးကြီးစီခေါင်းကိုတဖြည်းဖြည်းညှွတ်ပေးလိုက်ပြီးဦးချိုကနေအယောင်တွေထုတ်လွတ်နေပါတယ်။တထေးမကြီးကတော့သူ့ယောက်ျားအတွက်ဂုဏ်ယူမဆုံးဖြစ်နေခဲ့ရပြီးရီဒလီအပါဝင်အကုန်လုံးကလည်းအံ့ဩနေခဲ့ရပါတယ်။မကြပါဘူး။တထေးကြီးဦးချိုကိုမထိလိုက်ရသေးခင်မှာပဲယူနီကွန်ကြီးကတထေးကြီးရဲ့လေစလုတ်ကနေဦးကောင်းအထိပေါက်ထွက်သွားအောင်ဂျိုနဲ့ထိုးချလိုက်ပါတယ်။တထေးကြီးတည်သွားတာနဲ့ယူနီကွန်ကြီးတွေကအကုန်လုံးဘက်ကိုလှည့်လာတာကြောင့်ဂရစ်ကတကားကိုပိတ်ချလိုက်ပါတယ်။ရီဒလီကတော့အကောင်ငယ်လေးကိုချက်ချင်းထုတ်ချလာပြီးပြန်ပေးဖို့လုပ်ပါတယ်။ဒါပေမဲ့အဲကတားလိုက်ပြီးရဲကိုပဲဖုန်းဆက်အကူအညီတောင်းမယ်လို့ပြောပါတယ်။ရဲစခန်းကိုဆက်လို့ရခဲ့ပေမဲ့ယူနီကွန်တွေကလျှက်စစ်တပ်အားပေးပစ္စည်းတွေနားကိုသွားပြီးမီးတွေနဲ့ဆက်သွယ်ရေးလိုင်းတွေကိုပြတ်သွားအောင်လုပ်လိုက်တာကြောင့်တအိမ်လုံးကမီးတွေပြတ်တောက်သွားခဲ့ပြီးဖုန်းလိုင်းတွေလည်းကျသွားခဲ့ပါတယ်။အကောင်ငယ်လေးကိုပြန်ပေးလိုက်ရင်တော့မှဂေတကားတွေကလျှက်စစ်နဲ့မှပွင့်လာကြောင်းသူတို့ထွက်ပြေးဖို့ကလည်းမဖြစ်နိုင်ပါဘူး။ဂေတကားရဲ့မော်တာကျိုးစီကိုသွားပြီးလက်နဲ့ဖွင့်မှပဲရနိုင်ပါတယ်။တကားဖွင့်မဲ့လူကိုလည်းမဲခွဲဆုံးဖြတ်ဖို့ရီဒလီကပြောပေမဲ့အကျင့်မကောင်းတဲ့သားအမိကတော့သူတို့စီမှာနှစ်ပေါင်းများစွာအလုပ်လုပ်လာခဲ့တဲ့ဂရစ်ကိုပဲတွားဖွင့်ခိုင်းပါတယ်။ဂရစ်ကတော့မတွားချင်ပေမဲ့အမျိုးသမီးကပါဂရစ်ကိုမဲပေးနေတာကြောင့်ဂရစ်ကဂိတ်ကိုဖွင့်ဖို့လုပ်ရပါတော့တယ်။ယူနီကွန်လေးကိုတဲထုတ်သွားဖို့ကိုတော့ပညာရှင်အမျိုးသမီးကတာဝန်ယူရပြီးကျန်တဲ့သူတွေကကားထုတ်ဖို့တာဝန်ယူကြပါတယ်။ဒီလိုနဲ့ဂျိုကိုတော့ထုတ်သိမ်းထားလိုက်ပြီးအမျိုးသမီးကအကောင်ပေါက်ကိုအပြင်ကိုထုတ်သွားပါတယ်။ဂရစ်ကလည်းဦးမင်းကနေဂိတ်စီကိုသွားကအဲတို့ကတော့ကားထုတ်ဖို့သွားကြပါတယ်။ကားထုတ်ခါနီးမှာရှက်ဖက်ကပါမလာတာကြောင့်တရိမကဦးချိုထည့်ထားတဲ့ဘူးကိုကားနားမှာထားခဲ့ပြီးသားဖြစ်သူကိုပြန်သွားခေါ်ပါတယ်။ရှက်ဖက်ကတော့အထဲမှာဦးချိုမုံကိုဆေးချတလို့ချနေခဲ့ကကြောင်တောင်ကြားတာတွေဖြစ်နေခဲ့တာပါ။ယူနီကွန်ကြီးကလည်းအကောင်ပေါက်လေးနာရောက်လာကြပြီးအမျိုးသမီးကသူတို့ရဲ့ကလေးကိုပြန်ပေးလိုက်ပါတယ်။သူတို့ရဲ့ကလေးကိုပြန်ခေါ်သွားဖို့လုပ်ခဲ့ပေမဲ့အကောင်ပေါက်လေးရဲ့ဦးချိုကမရှိတော့တာကိုတွေ့ပြီးယူနီကွန်ကြီးတွေကဒေါသထွက်သွားကြပါတယ်။အမျိုးသမီးလည်းဘာဆက်လို့ရမလဲမသိဖြစ်နေခဲ့ပြီးဂရစ်ကတော့ဂေတကားကိုအတကုံဖွင့်နေခဲ့ပါတယ်။ဂေတကားပွင့်သွားတဲ့အခါယူနီကွန်ကြီးတွေလည်းမရှိတော့ဘဲပျောက်သွားတာကြောင့်အမျိုးသမီးကအထက်ကလူတွေကိုလမ်းရှင်းကြောင်းလှမ်းអော်လိုက်ပါတယ်။ဒါပေမဲ့ယူနီကွန်ကြီးတွေကပြန်ရောက်လာပြီးအမျိုးသမီးကိုဂျိုနဲ့ခွေလိုက်ပါတယ်။ပြီးတော့အမျိုးသမီးကိုတစ်ဖက်စီကနေကိုက်ဆွဲပြီးတစစီလှုပ်ပစ်လိုက်ပါတယ်။
ယူနီကွန်တွေကကြာလာတာနဲ့အမျှပိုပြီးရက်ဆက်ကြမ်းကြုတ်လာကြပါတယ်။ဂရစ်ကတော့ကြောက်အားလန့်အားနဲ့တယောက်တည်းထွက်ပြေးသွားပါတယ်။အဲတို့ကတော့အိမ်ထဲကိုပဲပြန်ဝင်ပုန်းနေခဲ့ကြရပြီးရီဒလီကတော့သူပေးတဲ့အကြံကြောင့်အမျိုးသမီးတည်သွားရတဲ့အတွက်စိတ်မကောင်းဖြစ်နေပါတယ်။ရီဒလီပေးတဲ့အကြံကတကယ်လဲအသုံးဝင်ပေမဲ့လောဘသားတွေကဂျိုကိုဖျက်ယူထားတာကြောင့်ဆိုတာကိုတော့ရီဒလီမသိခဲ့ရပါဘူး။အဲ့ဒီအချိန်ရှက်ဖက်ကသူ့ဦးချိုတွေကိုရှူရှိုက်ရင်းအမြင်အာရုံတချို့ကိုရခဲ့တဲ့အကြောင်းအားလုံးကိုပြောပြလိုက်ပါတယ်။အဲ့ဒါကတော့နှလုံးသားတဲ့မိမပြိုလေးနဲ့ယူနီကွန်တွေကိုမျှပြီးဖမ်းလို့ရတယ်ဆိုကရီဒလီကိုလက်ညှိုးထိုးပြလိုက်ပါတယ်။အဲကတော့သူ့သမီးအတွက်အနေရရှိတာကြောင့်လက်မခံပဲကားကိုထုတ်ပြီးဂိတ်တကားကိုတိုက်ဖွင့်ပြီးပြေးဖို့ပဲစီစဉ်ခဲ့ပါတယ်။ရှက်ဖက်ကတော့ဦးချုံမုံတွေကိုပဲဇက်တိုက်ရှူနေတာကြောင့်စိတ်လွတ်နေပြီးရီဒလီကိုဓာစာခံလုပ်ဖို့အတွင်းကျက်စေခိုင်းနေခဲ့ပါတယ်။အဲ့ဒီအချိန်ယူနီကွန်ကြီးတွေအိမ်ထဲမှာရှိနေတဲ့သူတို့ကိုတွေ့သွားပြီးတကားတွေကိုဖျက်ဆီးကာဝင်ရောက်လာပါတော့တယ်။အဲနဲ့ရီဒလီကအပေါ်ထက်ကအခန်းထဲမှာဝင်ပုန်းနေလိုက်ကြပြီးရှက်ဖက်တို့သားအမိကလည်းစာကြည့်ခန်းထဲမှာပုန်းနေကြပါတယ်။ရှက်ဖက်ကပုံနေရင်လွှတ်တစ်ချောင်းကိုတွေ့သွားပြီးဂျိုးတိုက်ပြီးရဲဆေးတင်ဖို့လုပ်ခဲ့ပေမဲ့အထဲမှာဂျိုးကမရှိတော့ပါဘူး။တထေးမကတော့မိဖို့ခန်းထဲမှာအတန်ကြားလို့နားဆွင့်ကြည့်နေရင်ရှင်ဘက်ကိုဂျိုးနဲ့အထိုးခံလိုက်ရပါတယ်။ယူနီကွန်ကြီးကတထေးမကိုခြေထောက်ကနေကိုက်ပစ်လိုက်ရင်ဘိုက်ထွဲကဦးတွေကိုကိုက်ဖောက်လိုက်ကတက်ပစ်ခဲ့ပါတယ်။တစ်ဖက်မှာလည်းအဲကရီဒလီကိုဝရန်နာကနေထွက်ပြေးခိုင်းလိုက်ပြီးသူကတော့ယူနီကွန်ကြီးကိုမြားခေါ်သွားခဲ့ပါတယ်။အကောင်ငယ်လေးရဲ့ဂျိုးကိုလည်းကားပါကင်မာတော့ကယူထားခဲ့တာဖြစ်ပြီးယူနီကွန်ကြီးကိုတောရဲကိုမြားခေါ်သွားခဲ့ပါတယ်။ရီဒလီကတော့ဝရန်နာကနေခုံဆင်းလာပြီးသူ့အဖေနောက်ကိုယူနီကွန်ကြီးလိုက်နေတာကိုတွေ့သွားပါတယ်။အဖေနောက်လိုက်ဖို့လုပ်ပေမဲ့ရှက်ဖက်ကနောက်ကနေရောက်လာပြီးသူ့ကိုမြားနဲ့ချင်းချောက်ကခြံထဲကိုပြန်ခေါ်သွားခဲ့ပါတယ်။ရှက်ဖက်ကအကာအကွယ်တစ်ခုကနေရီဒလီကိုမြားနဲ့ရွယ်ထားပြီးဓာစာခံလှုပ်ခိုင်းခဲ့ကယူနီကွန်ကြီးကိုမြားခေါ်နေပါတယ်။ယူနီကွန်ကြီးကလည်းရီဒလီကိုတွေ့သွားပြီးအိမ်ထဲကနေထွက်လာခဲ့ပါတယ်။ယူနီကွန်ကြီးကရီဒလီအနားကိုတဖြည်းဖြည်းနဲ့ရှောက်လာနေခဲ့တာကြောင့်ရီဒလီလည်းအယမ်းကိုကြောက်လန့်နေပါတယ်။ဒါပေမဲ့ယူနီကွန်ကြီးကအနားကိုရောက်လာတဲ့အခါရီဒလီကိုရမမှုခဲ့ပဲရင်ပါလာခဲ့ကရီဒလီပေါင်ပေါ်မှာလှည့်အိပ်လိုက်ပါတယ်။ယူနီကွန်ကြီးငြိမ်သွားတော့မှရှက်ဖက်ကထွက်လာပြီးယူနီကွန်ကြီးရဲ့ခြေလက်တွေကိုကြိုးတုပ်ထားလိုက်ပါတယ်။အဲချိန်အဲကဂျိုးနဲ့ယူနီကွန်အမကြီးကိုမြားခေါ်လာပြီးရှက်ဖက်တို့အနားကိုရောက်လာခဲ့ပါတယ်။ယူနီကွန်အမကြီးကလည်းရီဒလီကိုတွေ့တာနဲ့အနားကိုကပ်လာပြီးပေါင်ပေါ်မှာလှည့်အိပ်လိုက်ပြန်ပါတယ်။ရှက်ဖက်ကတော့နောက်တစ်ကောင်ကိုလည်းကြိုးတုပ်လိုက်ပြီးယူနီကွန်တွေကိုတားဖောက်ကသူတို့အကျိုးစီးပွားအတွက်အသုံးချမယ်။အဲကိုလည်းတဝက်ပေးမယ်လို့ပြောနေခဲ့ပါတယ်။ဒါပေမဲ့အဲကတော့ဘာမှပြန်မပြောတော့ဘဲရှက်ဖက်ကိုဂျိုနဲ့ထိုးတက်လိုက်ပါတယ်။ရှက်ဖက်ကလည်းသူ့လက်ထဲကမြားနဲ့အဲကိုပြန်ထိုးလိုက်ပြီးနှစ်ယောက်သားလဲကျသွားပါတယ်။ရီဒလီကတော့အဖေဖြစ်သူနားကိုသွားကဒဏ်ရာကိုသွေးတိတ်အောင်ဖိထားပေးခဲ့ပါတယ်။ရှက်ဖက်ကတော့သူ့ဒဏ်ရာကိုကူးသားဖို့အတွက်ယူနီကွန်ကြီးစီကသွေးကိုယူဖို့ထားလာခဲ့ပါတယ်။ဒါပေမဲ့ယူနီကွန်ကြီးကပြန်နိုးလာပြီးနောက်ကနဲ့ကစ်ထက်လိုက်တာကြောင့်ရှက်ဖက်တယောက်မျက်နှာမှာခွာရထင်ပြီးမရှုမလအသက်ပြောက်သွားခဲ့ပါတယ်။အဲကလည်းသွေးထွက်လုံးပြီးတေသွားတာကြောင့်ရီဒလီတယောက်ငိုကြွေးနေခဲ့ပါတယ်။ဒါကိုမကြည့်ရတဲ့ယူနီကွန်ကြီးတွေကအဲကိုသူတို့ကလေးနာကိုဆွဲခေါ်သွားခဲ့ပြီးဂျိုကိုအနားမှာချထားကနှစ်ဦးသားဂျိုကမောင်းခတ်လိုက်ပါတယ်။ယူနီကွန်ကြီးနှစ်ကောင်ကသူတို့ရဲ့ဂျိုတွေကိုခတ်လိုက်တဲ့အခါမှာစွမ်းအင်တွေထွက်လာပြီးယူနီကွန်လေးရဲ့ဂျိုကပြန်ဆက်သွားခဲ့တယ်လို့အဲရဲ့ဒဏ်ရာကလည်းပျောက်ကင်းသွားခဲ့ပါတော့တယ်။အဲကတော့ရီဒလီမြင်ခဲ့ရတာတွေကိုမြင်တွေ့နေခဲ့ရပြီးတေယာကနေပြန်ရှင်လာခဲ့ပါတယ်။ယူနီကွန်ကြီးတွေကလည်းလှပတဲ့အယောင်ကိုပြန်ပြောင်းသွားပြီးမိသားစုတွေတောထဲကိုပြောင်းဝင်သွားကြပါတယ်။ရီဒလီတို့သားအဖလည်းပွေးဖလိုက်ကြပြီးခဏအကြာမှာဂရစ်ကရဲတွေနဲ့ရှောက်လာခဲ့ပါတယ်။ရဲတွေကအလောင်းတွေကြားမှာအသက်ရှင်လျက်ရှိနေတဲ့ရီဒလီတို့သားအဖကိုပဲစစ်ဆေးဖို့ခေါ်လာခဲ့ကြပါတယ်။ရီဒလီတို့ကတော့အဖြစ်မှန်တွေကိုထွက်ဆိုကြပေမဲ့ဒနိုင်လာယူနီကွန်တွေကသွေးချောင်းစီးအောင်လူသက်သွားကြတယ်ဆိုတာကိုရဲတွေကမယုံကြပါဘူး။အဲဒါကြောင့်ရီဒလီတို့သားအဖကတန်တရားရှိသူတွေအဖြစ်အဖမ်းခံလိုက်ကြရပါတယ်။ဒါပေမဲ့ယူနီကွန်တွေကအဲရိုနောက်ကိုလိုက်လာခဲ့ပြီးအဲကိုအချက်ပြနေခဲ့ပါတယ်။အဲကလည်းယူနီကွန်ကြီးအချက်ပြတာကိုနားလည်ပြီးရီဒလီနဲ့သူ့ရဲ့ထိုင်ခုံကပတ်ကိုတေချာပတ်ထားခဲ့ကရီဒလီကိုတေချာကာကွယ်ထားလိုက်ပါတယ်။အဲဒီနောက်မှာတော့ယူနီကွန်ကြီးတွေကရဲကားကိုဝင်တိုက်လိုက်ပြီးဇလန်လေးလည်းပြီးဆုံးသွားခဲ့ပါတယ်။